ခါကျတော့ဒီကမ္ဘာသမိုင်းကြောင်းတွေကိုသွားမှာကမ္ဘာသမိုင်းထဲမှာထင်ရှားကြော်ကြားတယ်ဘယင်ကြီးကြောင့် BC ခေတ်မှာထင်ရှားကြော်ကြားတယ်ဘယင်ကြီးတစ်ပါးကြောင့်ကိုပြောပြမြန်မာတွေကလည်းဒီဘယင်ကြီးကိုမစိမ့်ဘူးသူ့နာမည်ကဆော်လမွန်ဘယင်ကြီးနော်ဆော်လမွန်ဘယင်ကြီးကဉာဏ်ပညာနဲ့လည်းကြီးမားတယ်တဲ့တရားစီရင်ရေးနေရာမှာဉာဏ်ပညာကြီးမားတယ်တဲ့ဥစ္စာဒနာလည်းပေါ်ကျွယ်ဝါပြီးချမ်းသာတဲ့ဘယင်ကြီးတဲ့နော်မိဖုရားတွေမောင်းမမိတ်တံပေါင်း1000လောက်ရှိမိဖုရား900မောင်းမ300အားလုံးပေါင်း1000ရှိတယ်နော်အဲ့တော့ဆော်လမွန်ဘုရင်ကြီးကိုတဲ့ BC 990မှာဆော်လမွန်ဘုရင်ကြီးမွေးဖွားလာဟောဆော်လမွန်ဘုရင်ကြီးကဂျေရုဆလင်မြို့မှာမွေးဖွားပြီးဂျေရုဆလင်မှာပဲတည်ဆောင်ပါတယ်ဆော်လမွန်ဘုရင်ကြီးကဘာတမျိုးလဲအစ္စရေးလူဘာဘာသာကိုးကွယ်လဲဂျူးဘာသာကိုကိုးကွယ်အဲ့သူ့ရဲ့အကြောင်းကိုဒီဆော်လမွန်ဘုရင်ကြီးရဲ့အကြောင်းကိုခရစ်ယာန်ရဲ့ရှေးဟောင်းကျမ်းစာတွေမှာဖော်ပြထားတယ်ကိုရန်ကျမ်းဒါကအစ္စလာမ်ရဲ့ကိုရန်ကျမ်းခင်ကိုရန်ကျမ်းမှာတဲ့ဖော်ပြခဲ့တယ်လို့ပြောတယ်ပေါ့နော်ဒါကတော့အစ္စလာမ်ဘာသာဝင်တွေနဲ့ခရစ်ယာန်ဘာသာဝင်တွေကတော့ပိုသိပါပဲနော်သူတို့ကျမ်းစာတွေထဲမှာပါတယ်လို့တော့ပြောတယ်နော်သမိုင်းထဲမှာဖတ်ခဲ့နော်ဆက်စုထားတာနော်ဒီဆော်လမွန်ဘုရင်ကြီးကဥချုပ်ရေးအရန်ကောင်းနောက်ပြီးတော့တရားစီရင်ရေးတွေမှာအရန်ကောင်းဉာဏ်ပညာထက်တယ်ပြီးတော့သူ့ရဲ့တရားစီရင်ရေးတစ်ခုရှိတယ်ဒါတရားစီရင်ခံလို့ပြောပါမယ်နော်ကလေးတစ်ယောက်ကိုအမေ2ယောက်ကပြီးပါတယ်ခေါင်းကကင်နဲ့အမေတစ်ယောက်ကခေါင်းကကင်နဲ့ကျန်တဲ့အမေတစ်ယောက်ကခြေထောက်ကကင်ပြီးတော့ကလေးတစ်ယောက်ကိုလူခိုင်းတာဒီစီရင်ခံမှာကလေးသားတရားစီရင်ခံတယ်ဒီမဟောတထမှာရှိတယ်မဟောတထဇတ်တော်ထဲမှာရှိတယ်သားတရားစီရင်အဲ့ကြတော့မဟောတထထဲမှာကျတော့ဘလူးမနဲ့လူသားနဲ့ကလေးတယောက်တည်းကိုလူပြီးတော့စီရင်ရတဲ့အခန်းတူကြီးနေတယ်ဆုံးဖြတ်ချက်ချပုံတရားစီရင်ပုံတွေကအကုန်တူနေတာတွေ့ရတယ်အဲ့တော့ကိုစဉ်းစားတာဆော်လမွန်ဘုရင်ကြီးကမဟောတထများဖြစ်နေတာနော်ဒါဘာဖြစ်လို့လဲဆိုတော့ဒီဗုဒ္ဓမြတ်စွာဘုရားတဲ့နှစ်ပေါင်း400လောက်ဆော်လမွန်ဘုရင်ကကျိုးစောပြီးမွေးခဲ့တာဆိုတော့ဒါဘုရားလောင်းဇက်ကြီးလည်းဖြစ်နေတဲ့အခါကြောင့်တော့ဒါလို့ဒီမဟောတထကဆော်လမွန်ဘုရင်ကြီးနဲ့အတူတူပဲလားပေါ့ကိုတွေးကြည့်တာဟုတ်လားမဟုတ်လားကိုတွေးရအောင်ပြောပြတာနော်ဆော်လမွန်ဘုရင်ကြီးမှာတဲ့လက်စွပ်တစ်ခုရှိတယ်အဲ့လက်စွပ်ကတလိษံတွေလက်ဆိုးတွေကိုခိုင်းစေနိုင်တယ်အမိန်ပေးနိုင်တယ်ပေါ့နော်နှိမ်နင်းနိုင်တယ်ပေါ့သူ့နာမည်ဒီလက်စွပ်ကနာမည်က Seal of Star နော်ဒီဆော်လမွန်ဘုရင်ကြီးကသူ့နိုင်ငံကိုဒါအစ္စရေးအောင်စီရေးဘရစ်နိုင်ငံဒီထားခဲ့တာပြောတာပေါ့နော်ကိုကစိတ်ဝင်စားဆော်လမွန်ဘုရင်ကြီးကဘယ်လိုလူမျိုးလဲပေါ့ဂျူးဘာသာဝင်ဘယ်ဂျူးဘာသာအစ္စလာမ်ဘာသာဝင်တွေနဲ့အုပ်ထုတ်မတူဘူးဒီမှာလေးလာဒီဂျူးဘာသာဝင်တွေရဲ့ဒီသူဘုရားရှိခိုးရင်အုပ်ထုတ်တာလေဒီအပေါ်လေးမှာပဲဒီလိုထိတ်ကလေးမှာလေစောင်းတာဒီအစ္စလာမ်ဘာသာဝင်တွေရဲ့ဒီအမျိုးသားတွေရဲ့ဒီဘုရားရှိခိုးတဲ့ခါကျတော့ဒီအုပ်ကြီးတူပြီးအုပ်ထုတ်တူပြီးဒီစောင်းတယ်ပေါ့နော်တွေ့ထားတာပေါ့နော်အဲ့တော့စင်တလိုရှိတယ်ကျမတို့လိုတခြားဘာသာဝင်တွေနေရခါကြတယ်နော်ကြည့်ရင်ပေါ့နော်ဟာအတူတူပဲလို့ထင်ခဲ့တယ်ဒါပေမဲ့တကယ်တမ်းလေ့လာကြည့်တော့သူတို့ဒီဂျူးဘာသာဝင်တွေစောင်းတဲ့အုပ်ထုတ်ကတော့ဒီနာလေးမှာဒီလိုလေဒီထိတ်ကလေးမှာပဲဒီလိုသွားတာပေါ်မှာကျဲ6တောင်းနေတာဒီလိုသွားတယ်ဒီအစ္စလာမ်ဘာသာဝင်တွေရဲ့အုပ်ထုတ်ကြတာဒီလိုအထီးဆွတ်ထားဒီအုပ်ထုတ်တာဒီလိုနော်အဲ့တော့သူတို့ရဲ့ဒီဝုပြုစုတောင်းတဲ့အခါတည်းအပေါ်ကနေအုပ်တယ်မတူဘူးတဲ့အကောင်ဆက်စုစုလေးနဲ့ဆက်စုထားတာလေအပူဆောင်နေနဲ့ပြောပြတာဓာတ်ပုံလေးတော့ထည့်ထား